ဘလောက်ဆိုလို့ရှိရင်ဇမတို့နေနဲ့အဝင်ဆောင်သွေးစုတတ်မှတ်မလဲလို့ဆိုလို့ရှိရင်တော့ဒီမှာရေးထားတာလေးရှိပါတယ်မနက်စောစောပေါ့ခုနတကြားရင်မတောက်ခင်အစာမစားခင်မှာဆိုလို့ရှိရင်ကိုဝင်ဆောင်သွေးစုဆိုရင်62နှစ်နဲ့အထက်တနာ ਈ တောက်ပြီးတော့တနာ ਈ ကြာမှာတိုင်းလို့ရှိရင်180နဲ့အထက်နှစ်နာရီကြာမှာတိုင်းလို့ရှိရင်153နဲ့အထက်ဒီ3ခုတည်းကတစ်ခုခုရှိတာနဲ့ဆံမတို့တွေကကိုဝင်ဆောင်သွေးကျူရှိတယ်လို့သတ်မှတ်ပါတယ်အဲ့တော့ကိုဝင်ဆောင်သွေးကျူဒီမှာပြထားတာလေးကကိုဝင်ဆောင်သွေးကျူနဲ့ကိုဝင်ဆောင်သွေးကျူမဟုတ်တဲ့သူတွေရဲ့ကွာခြားချက်ပေါ့နော်ကိုဝင်ဆောင်သွေးကျူမဟုတ်တဲ့ရိုးရိုးလူတွေရဲ့သွေးကျူသတ်မှတ်ချက်ကတော့မနက်စောစောဘာမှမစားခင်126နှစ်အထက်အစာစားပြီး2နာရီကြာမှဆိုရင်200နဲ့အထက်ဆိုပြီးတော့မှသတ်မှတ်ပါတယ်ဒါဘာကိုပြချင်တာလဲဆိုတော့ကိုဝင်ဆောင်သွေးချိုတွေရဲ့သွေးချိုရှိတယ်လို့သတ်မှတ်ချက်သည်ကိုဝင်ဆောင်မဟုတ်သောရိုးရိုးလူများရဲ့သွေးချိုသတ်မှတ်ချက်ထက်နိုင်နေတယ်ဆိုတာကိုသတိထားမိအောင်ဖြစ်ပါတယ်တော့ကိုဝင်ဆောင်သွေးချိုရှိတယ်ဆိုလို့ရှိရင်တော့ဇမတို့တွေကဘာနဲ့အဓိကကုသလဲဆိုလို့ရှိရင်နံပါတ်1ကအစာတောက်ကိုထိန်းရပါတယ်အစာတောက်ထိန်းလို့ရှိရင်ညတော့အဖြစ်60 90ရာခိုင်နှုန်းကပုံမှန်အဆင့်လေးမှာထိန်းထားနိုင်ပါတယ်အဲ့တော့အဲ့ညာနဲ့မှမရအောင်ဆိုရင်တော့ဇမတို့ကတောက်ဆေးလေးတွေလူဝင်ပေးအပ်ပါတယ်တောက်ဆေးနဲ့မှမရနိုင်တဲ့လူနာများကိုအင်ဆူလင်ထိုးဆေးသုံးပါတယ်အဲ့တော့ကိုဝင်ဆောင်သွေးချိုရှိပေမဲ့ဒီကိုဝင်ဆောင်ချိန်မှာဒီသွေးချိုကိုဇမတို့လိုချင်တဲ့အတိုင်းအတာလေးမှာထားနိုင်တယ်ဆိုလို့ရှိရင်ပုံမှန်ဖြစ်သောကလေးတွေကိုမွေးဖွားနိုင်မှာဖြစ်ပါတယ်စီချိုဆေးဆိုတဲ့နေရာမှာလည်းပြင်ပေးရမှာကတော့ကိုဝင်ဆောင်ချိန်စီချိုလားဒါမှမဟုတ်လို့ရှိရင်ငကိုရေကအမျိုးအစား1နှစ်သွေးချိုလားပေါ့နော်အဲ့တော့အမျိုးအစား1နှစ်သွေးချိုငကိုရေကရှိတဲ့သူဆိုလို့ရှိရင်တော့ကိုဝင်ဆောင်ချိန်မှာသွေးချိုကပို့ပြီးတော့များလာတတ်ပါတယ်အဲ့ဒါမျိုးလူနာတွေကြလို့ရှိရင်ဆီယမတို့ကပုံမှန်အားဖြင့်ဆိုရင်အင်ဆူလင်ထိုးစေပဲပေးပါတယ်အဲ့တော့ကိုဝင်ဆောင်သွေးချိုဆိုလို့ရှိရင်တော့ဆီယမကုန်းကပြောထားတဲ့အတိုင်းပေါ့နော်အစားတောက်နဲ့ထိန်းလို့ရတယ်အစားတောက်နဲ့မှမရဘူးဆိုလို့ရှိရင်တော့ဆီယမတို့အချို့သောစီချိုဆေးတွေပေးတယ်အဲ့ဒီထဲမှာမက်ဖော်မင်ကိုတော့တနည်းကို3လုံးလောက်ထီတော့ပေးလို့ရတယ်အဲ့ဒါကလွဲလို့တော့ကျန်တဲ့တောက်ဆေးတွေကိုဆံမတို့မပေးရပါဘူးမက်ဖော်မင်3လုံးနဲ့မှမရဘူးဆိုလို့ရှိရင်ဆံမတို့အင်ဆူလင်ထိုးဆေးကိုပဲသုံးရပါတယ်နိုင်ငံခြားမှာတော့ glyburide ဆိုတဲ့ဆေးတစ်မျိုးရှိပါတယ်ဆံမတို့တိုင်းပြည်မှာမရှိတဲ့အတွက်ကြောင့်မို့လို့ခုနပြောတဲ့ကိုဝင်ဆောင်သွေးကျူဆိုရင်မက်ဖော်မင်နဲ့အင်ဆူလင်ထိုးဆေးပဲသုံးပါတယ်အဲ့တော့အင်ဆူလင်ထိုးဆေးသုံးတဲ့အတွက်ကြောင့်ခလေးမှာပြဿနာရှိသလားဆိုးကျိုးတွေရှိသလားဆိုရင်တော့ဘာမှမရှိပါဘူးไซซูเรเนียมาแล้วสมบเปลี่ยนมาก็ไทรอยด์ฮอร์โมนยาได้ด้วยตอกตาล่ะเน้ได้ด้วยตอกตาล่ะป่ะเนาะเออแต่เป็ดก็เปลี่ยนเยอะรู้สิยไทรอยด์ฮอร์โมนที่ဇမတို့ခန္ဓာကိုယ်အတွက်မရှိမဖြစ်လိုအပ်တယ်နောက်တစ်ခုကကြတော့ဒီခလေးတည်မြဲရေးအတွက်ပေါ့နော်ကိုဝင်ရှိဖို့အတွက်ကောင်းကိုဝင်ဆက်လက်၍တည်မြဲဖို့အတွက်ကောင်းဟာไทรอยด์ฮอร์โมนကသူ့ရဲ့ပုံမှန်ရှိရမယ့်အတိုင်းအတာမှာရှိတင်တယ်အဲ့တော့ไทรอยด์ฮอร์โมนများလို့ဈေးတော်ရတယ်ဆိုလို့ရှိရင်ဇမတို့ကကိုဝင်ဆဆခြင်းကိုဝင်လားနှုတ်စင်ပေါ့ကိုဝင်ပထမ3လလောက်အထိမှာဟိုးအရင်တုန်းကတောက်တက်တဲ့ဒီကာဘီမဇောဆိုတဲ့ဆေးတွေကိုမပေးပါဘူးမပေးဘဲနဲ့ပရိုဘိုင်ไทရိုဆေးပရိုဘိုင်ไทရိုယူရီဆဲလ်ဆိုတဲ့ဆေးကိုပေးပါတယ်ဒါကဟိုไทรอยด์ฮอร์โมนများတဲ့သူအတွက်ပေါ့เนาะဆို PTU ဆိုတဲ့ဆေးကိုကိုဝင်ဆောင်ချိန်မှာပြောင်းပြီးတော့ပေးရပါတယ်အဲ့တော့နောက်တစ်ခုကကြတော့ไทรอยด์ฮอร์โมนနည်းလို့ကိုကဆေးတောက်ရတယ်ပေါ့အဲ့ဒါမျိုးဆိုရင်တော့ thyroxine ကိုပေးပါတယ်အဲ့တော့ thyroxine နဲ့တောက် PTU ကိုပဲတောက်ခလေးအတွက်မှာတော့ပြဿနာမရှိဘူးဒါပေမဲ့ဆရာမတို့ဒီခုနပြောတဲ့ thyroid hormone ကိုပေါ့နော်ဒီကိုဝင်ဆောင်ချိန်မှာရှိတင်တဲ့အတိုင်းအတာတွင်မှာထားနိုင်အောင်ကြိုးစားမှခလေးအတွက်လည်းကောင်းမယ်ကိုဝင်လည်းဆက်လက်၍ကောင်းမှာဖြစ်ပါတယ်Cfam, caring for well-being.